ရပါတော့အခုသူတို့အပြန်သွားလို့ပြရပါတယ်အဲ့ဒီအချိန်ကသူတို့သူတို့ကတော့ပြောတာသူတို့လေးလာသူတို့ဖြစ်ပဲတမတ်တဲ့အတွက်သူတို့ကတော့အဲ့ဒါပေါ်မှာဓာတ်ညီငါမှုရှိဆိုပြန်သွားပါတယ်အဲ့ဒီအချိန်လေးတစ်ချက်လောက်ရှင်းပြလို့ပါခင်ဗျာကျွန်တော်တို့ညီလာကဒီကဲတချင်းမရဲ့ပြည်တော်ကောင်မြင်နေတယ်ဆက်ဆံရတာအဖွဲ့ကြီးများပါတယ်ဆက်ဆံတာအဖွဲ့ကြီးများတဲ့ခါမှာကျွန်တော်တို့ကတိုင်းသလနဲ့ကအဖွဲ့ကြီးဆိုတိုင်းသလနဲ့ကအဖွဲ့ကြီးရဆက်ဆံရရှိလေးဆောင်ဆောင်ငလည်းပါတယ်ငလည်းပါတယ်လေးဆောင်ဆောင်ဆက်ပြီးတော့အဲ့ဒါကိုကိုသားပြုလို့မှာကျွန်တော်တို့စီးရေလုပ်ကြပါတယ်စကားတွေပြောကြပါတယ်အဲ့တော့သူတို့နဲ့သက်ဆိုင်တဲ့ဟာတွေကိုငလည်းပါတယ်ကိုယ်စားလှယ်ဆိုငလည်းပါတယ်နဲ့သက်ဆိုင်တဲ့ဆရာဆရာနေဖိစားတွေကပြားတွေဒါတွေကျွန်တော်တို့အကုန်လုံးပေးလိုက်ပါတယ်နောက်တစ်ခါတိုင်းသလနဲ့ကံဖွဲ့စီဆိုတာတိုင်းသလနဲ့ကံဖွဲ့စီနဲ့ဆိုင်ရဲ့ဖိစားရဲ့ဆာဆရာနဲ့ဒီလိုမျိုးကတ်တယ်ကျွန်တော်တို့ပေးလိုက်ပါအထက်ထဲရှိရင်ကျွန်တော်တို့ကျင်းပပြုတဲ့ကုမ္ပဏီကိုဆက်ပြီးဝင်တယ်စီးရီးတွေမှာကျွန်တော်တို့အချိန်ကြိမ်နဲ့ပြောခဲ့ပါတယ်အစားတွေလည်းဒီပေးထားတာရှိပါတယ်ရှိရတဲ့အခါမှာကျွန်တော်တို့တိရစွာကဝါကိုယ်စားလှယ်ကလာတက်တဲ့အခါမှာသူတို့လည်းအထူးတွေ့နေတာလည်းပါတော့စီးရီးတွေကိုလည်းတော့မပါတဲ့အခါကြတော့ကျွန်တော်စီစဉ်ထားတဲ့နေရာတွေမှာသူတို့မရောက်လာဘူးသူတို့ကသူတို့ကိုတဲရလို့ကြည်ရတယ်။သူတို့လည်းခုနကလေးစင်အောင်စားတယ်နဲ့သူတို့မဆက်ပဲ။ကျွန်တော်တို့ကျမကြီးကောင်ကလည်းမဆက်ပဲ။နောက်ဆုံးသူတို့ရောက်လာတဲ့အချိန်ကျတော့ကျွန်တော်တို့ရောက်လာတဲ့အခါမှာအဲသူတို့ပေးထားတဲ့ကတ်တွေကသူတို့တက်ပေးထားတဲ့ကတ်တွေကတက်ဆိုင်ရာကြီးအေးကိုပို့တယ်ရောက်နေတော့ဒီလကလည်းဝင်မှုဖြစ်တဲ့အခါကျတော့လွယ်လွယ်ကူဝင်လို့ရအောင်ဆိုတော့လေးလာကကတ်ကိုအစားဖို့ခဏပေးလိုက်။မင်းညနေမင်းနေ့လယ်ပိုင်းမှာအချိန်ကြီးပြီးတော့သူတက်ဆိုင်ရာကြီးတွေတော့ပြန်တောင်းပြီးတော့သူတို့ကတော့ကျွန်တော်မင်းညနေမှာဒီမှာအဲ့တော့သူတို့နည်းနည်းမြတ် understand ဖြစ်သွားတယ်နဲ့ငါလည်းမှုတွဲသွားတယ်ဆောက်တယ်ကျွန်တော်တို့တော့အခွင့်အရေးကြီးများတဲ့ခါကျတော့အခွင့်အချင်းကြီးကိုတည်းဆက်ဆံတဲ့အစားပဲလေကိုလုပ်ငန်းလက်ပတ်မှုကိုလွယ်ကူအောင်သူသက်ဆိုင်ရာကိုယ်စားလှယ်ကိုယ်စားလှယ်တွေကိုဘုံတွေချာစီးနေစရာတွေနဲ့အတက်ပေါ့တော့သူတို့ကအဲ့ဒီဟာတွေကိုလည်းဆက်သွယ်ဖို့မတိတာလို့လည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဗျာသူတို့ကအချို့လည်းနေတော့မိုင်းလာခွဲဆိုလို့ရှိရင်တောက်လျှောက်အစည်းအဝေးတွေမှာလာတက်တယ်တော်တော်စီးရီးမှာလာတက်တဲ့ခါတော့ information တွေသူတို့အကုန်လုံးရတော့ရတဲ့ခါကျတော့ဘယ်နဲ့ဆက်ဆံရမလဲဘယ်နဲ့ဆက်ဆံရမလဲဒီမှာကတ်တွေထိုးရမယ်ဆိုသူတို့သိတယ်ကျွန်တော်တို့လည်းဗလာတဲ့လူတွေကိုလည်းအကြောင်းကြားပါတယ်မဲလာဆင်းနဲ့ပြောပါတယ်သူတို့လည်းပြောပါတယ်တက်ကူမီနီယာတွေကတော့ခေါင်းဆောင်တွေအတွက်ကတော့ပြင်ကားဟော်တယ်မှာစီစဉ်ထားပါတယ်တန်တဲ့ဖွဲ့ဝင်တွေကတော့ဒီအကစားယူကတ်စလာ4မှာစီစဉ်ထားပါတယ်ဒီလိုပေါ့နော်ကတ်ပြားတွေကတော့ဘယ်မှာထိုးရပါမလဲမတူတဲ့တော့ဘယ်မှာထောက်ပါမလဲမော်တော်ကားတွေကိုလည်းစင်ထားပါတယ်ဆိုတော့ဒါကတော့အကုန်လုံးကတော့တရင်ညာဖြောင်းနေတာ။အဲသူတို့လာပြီးတော့မှကိုဆက်တွေ့တဲ့ကောင်မနေ့နေ့လေးဟိုပေါ့ကချိတ်ဆက်လွဲတာပေါ့ကွာအမှန်မှာတော့ဟိုတန်ခါးပြစ်ဘသူကတော့ဟိုအပြစ်ရှိတယ်လို့ပေါ့ကွာချိတ်ဆက်မရတဲ့အခါမှာလွဲတဲ့အခါမှာနောက်ဆုံးကျွန်တော်တို့ဒီရောက်တဲ့အခါမှာကျတော့အဲကျွန်တော်တို့ပေးရမယ့်ခရီးတွေကသူတို့ဒီမှာလောလောဆယ်အလွယ်လိုရှိရလိလသူကတ်တယ်ကျွန်တော်တို့ကထိနေတယ်ကျွန်တော်အဖွဲ့အစည်းလိုက်ပြလိုက်တော့လိလသူကတ်ကအပူရှိတော့လိလသူကတ်ကိုခဏပေးလိုက်ရသူတို့လည်းပြောပြတယ်ကျွန်တော်တို့ကတ်ကသူတို့ဆိုမှရှိဘူးပေးထားပါလေဒါပေမဲ့အခုဝင်မယ်ဆိုလို့ရှိရင်လည်းလူကတ်တော့ဝင်လိုက်ပါပြီးရင်ကျွန်တော်တို့ပေးထားတဲ့လူတွေကျွန်တော်ပြန်ဆက်တွေ့ပြီးတော့ကျွန်တော်တို့အစားပြန်တောင်းပြီးတော့ပေးမယ်ဆိုတော့ပြောအဲ့ဒီချိန်တုန်းကတော့အေးဆေးပေါ့ကွာမနေ့ကတော့ကျွန်တော်တို့ပြန်ပေးလိုက်နိုင်တယ်သူတို့လည်းအဲ့ဒီမှာသူတို့ဘယ်လိုမင်း understand ဖြစ်သွားလဲတော့ကျွန်တော်တို့မသိပါဘူးဒါမှန်းဖြစ်တော့ဒီလာကံမြတ်ပတ်သက်ပြီးတော့မှဟိုတွင်တခြားတမျိုးတမျိုးဆိုတဲ့ကိစ္စမျိုးတော့မဖြစ်တော့ဘူးလို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့သူတို့စာရန်ဖတ်မယ်ဆိုတဲ့ကိစ္စကဘယ်လိုဖြစ်သွားလဲ။သူတို့ပြန်မယ်ဆိုလို့ရှိရင်တော့သူတို့ကမဖတ်ပြပဲနဲ့စာရန်ကိုတင်ခဲ့မယ်လို့ပြောပါတယ်။သူတို့စာရန်ကိုတော့ညီမကြီးပိုင်းကိုသူတို့တင်ခဲ့မယ်လို့ပြောပါတယ်။ဟုတ်ကဲ့ဒီဟိုဝါပေါ့နော်ဒီဘိုးဌာနချုပ်ကနေပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့တရားဝင်အကြောင်းကြားဆက်ကြတာမျိုးရှိတာ။ကျွန်တော်တို့ဒီတော့အကြောင်းကြားဘူးသူတို့ကတော့သူတို့ဘိုးကပြန်ခေါ်တယ်လို့ဒီလိုပဲကျွန်တော်ပြောပါတယ်။ဟုတ်ကဲ့ကဲ့